Okay, as a general, the Sabio, a little settle down. As the golden lady, Tata lady, found lady, Biana lady, the bull lady, the Nalido, Yalabitine, or Dana Codale. No, let me also let you know, maybe not that may also in, Namlos in, Meba, and Jamie Minamara, no? As a general, the need to know formula, Piopian, no, the Alima Sabio formula. ဒီမှာရှီဝမ်းမှာဒီရှီဝမ်းဆိုဒီကောင်လေးကိုကျွန်တော်နာမည်လေးပြင်လိုက်ပါအောင်မယ်အဲ့ဒါဆိုပို့ပြီးတော့ကောင်းမယ်နော်အဲ့တော့ရှီဝမ်းလေးကိုနာမည်ပြင်ချင်တာ exact1 လို့ပြင်တာသူ့ဘက်မှာ right click ထောင်း rename နော် eh1 ပေါ့ဒါပဲကလေးလေးရောက်ရဲနှစ်ချက် click click eh2 click click eh3 click click eh4 okay အဲ့တော့ exact1 မှာဆိုရင်ကျွန်တော်တို့ကဘာလို့တက်မှာဆို average တွက်ချင်တယ်ဆိုတာဒီ January February မှာ3လဇာတ်မှာပြန်မြလေးကိုတွက်ချင်တာနော် January February မှာ3လဇာတ်မှာပြန်မြကဏ္ဍကိုတွက်ချင်တယ်ဆိုရင်ဒီ average တွက်မဲ့ကွက်လေးမှာအရင်ဆုံး select လိုက် average တွက်မဲ့ကွက်လေးမှာအရင်ဆုံး select လိုက် select ပြီးလို့ရှိရင်ဘယ်ထဲကိုသွားလိုက်မလဲဆိုတော့ home နဲ့က auto sum ရဲ့အများလေးမှာတစ်ချက်နဲ့ average ဆိုတာတွေ့ရနော် average လေးကိုရွေးလိုက်မယ်ရွေးလိုက်လို့ရှိရင် तू က auto select သွားတယ် तू နားလေးကနီးစက်ရပေါ့နော်နီးစက်ရလေးကို select သွားတယ်ဒါကျွန်တော်တို့ကနီးစက်ရအောင် select သွားတဲ့ဥစ္စာကျွန်တော်တို့လိုချင်တဲ့ကနေမှန်နေတယ်ဆိုရင်တော့ဘာမှမ select တော့နဲ့မှားနေဆိုတော့ပြန် select ပေါ့အခု तू select သွားတာလေ3သိန်းရ2သိန်း1000 3သိန်းခွဲကိုလိုချင်တဲ့ကနေ3ခု January February March ရမှာ notebook ရမှာစင်းတွေကို select သွားဆိုတာမှန်တယ်ဒါကျွန်တော်တို့မ select တော့ဘူးအဲကြောင့် enter ခေါက်လိုက်တော့မယ်တခုပြီးတော့ဆိုနောက်တစ်ခုတက်မှာလားတွက်စရာမလိုစီးဆွဲပါတခုပြီးတော့ဆိုသူ့ကို select အကောင်လုံး formula တူအောင်မလို့ down လေးရမှာအပေါင်းမဲမဲလေးဖြစ်ရမယ်နော်အပေါင်းမဲမဲလေးဒီလိုမြားလေးမဖြစ်အောင်အပေါင်းမဲမဲလေးဖြစ်ပြီဆိုမှဖြည့်ဆွဲလိုက်မယ်လိုချင်တဲ့ရပြီဆိုရင်တွက်ချက်လိုက် okay ဒါဆိုရင်ပထမ average ပြီးသွားပြီ sum တွက်ချင်တယ်ရတယ် sum တွက်မဲ့နေရာလေးမှာကိုကြိုက်တဲ့နေရာမှာတွက်လို့ရနော်ဒီနားလေးမှာတွက်တယ်ဒီနားလေးမှာတွက်တယ်ကျွန်တော်ကဒီနားလေးမှာတွက်ချင်ဒီနားလေးမှာ select တာတချို့ကထင်နေတာကဏ္ဍပေးလေးမှာတွက်လို့ရလို့ထင်တာမဟုတ်ဘူးရဲ့ကိုကြိုက်တဲ့နေရာမှာ select ထားကိုအဖြေထွက်လို့ချင်တဲ့နေရာမှာ select လိုက်ထားဒါကျွန်တော်အဖြေထုတ်ချင်တာကဒီနားလေးမှာမဟုတ်ဒီနားလေးမှာ select လိုက်တယ်ဘယ်ကောင်လေးပေါင်းပါဆို January February ဒီ3လစာပေါင်းသွားမှာအောက်ထီအောင် select ပေါင်းသွားမှာအဲဆိုတော့ select လိုက်မယ် auto sum ကိုပဲ sorry က home နဲ့က auto sum လေးပဲနော် auto sum ပေါ်မှာတက်တက်လေးနှိပ်လို့ရတယ် sum တူပေါင်းတာမဟုတ်လို့နော်မြားလေးတဲက sum ကိုယူလိုက်ရတူတူပဲနော်အဲတော့ sum ကိုယူလိုက်မယ်ပေါင်းမှာက January February March ဆိုတော့ select တော့တာက average ကိုပါတာ၄ခွက်ပါတာဒါဆိုရင်မှားသွားပြီကိုလိုချင်တဲ့ဥစ္စာတစ်ခုပို့သွားပြီဆိုတော့ပြန် select လိုက်အဲကြောင့်ကျွန်တော်ကဟို formula ရေးပြီးလိုက်တိကျလေးကြည့်လိုက်သူရေးတာ range ကမှန်လားမှန်နေဆို enter ခေါက်လိုက်မှားနေဆိုရင်ဘာလို့မပြန်ပြီးတော့ဖိဆွဲလိုက်ကိုလိုတဲ့ထီအောင် enter လေးခေါက်လိုက်စီဆွဲလိုက်မယ် down လေးရမှာဖိဆွဲမယ်ကိုလိုတဲ့ထီအောင် okay ဒါဆိုရင်ဆန်းရသွားပြီနောက်က maximum အများဆုံးကိန်းတက်ချင်တာအများဆုံးကိန်းတက်ချင်တာအများဆုံးကိန်းတရားလေးမှာ select လိုက်ချလိုက်မယ်ဒီ January လတစ်လထဲမှာဘယ်သူကအများဆုံးဆိုအများဆုံးကိန်းကိုဆွဲထုတ်ချင်တာအဲ့တော့တွက်မဲ့နေရာလေးမှာ select လိုက်ချ auto sum နဲ့က MAH select တော့တာကိုလိုချင်တဲ့အတိုင်းပဲ select သွားတယ်မှန်နဲ့မှန်တာဖြစ်တဲ့အတွက် enter လေးခေါက်လိုက်ဒါဆိုရင်အများဆုံးကိန်းရသွားပြီနောက်တစ်ခါ minimum အနည်းဆုံးကိန်းလိုချင်တာအဲဒါဆိုကျွန်တော်တို့က auto sum နဲ့က MIN select သွားတဲ့အထက်မှာဒီ maximum ကိန်းရောပါနေအကြောင်းပြန် select လိုက်မယ်အစားအဆုံးဒီအောင်ပြီးတော့ဆိုမှ enter လေးခေါက်လိုက်မယ်ဒါဆိုရင်အနည်းဆုံးကိန်းက3သိန်းခွဲအများဆုံးကိန်းဒီ39သိန်းဆိုပြီးတော့ဆွဲထုတ်ပေးသွားတယ်ကောက်ရေတွက်တာဘယ်နှကွက်ရှိလဲရေတွက်မှာ January လမှာဒီစင်းရိုက်ထားတာဘယ်နှကွက်ရှိလဲပေါ့နော် item ဘယ်နှမျိုးရှိလဲရေတွက်ချင်တာအဲ့တော့ကောက်ဆက်ကွက်လေးမှာတစ်ချက်ကလေး auto sum နဲ့ကကောက် number ပါကောက် number လေးကိုတစ်ချက်နေလိုက်မယ်ရေတွက်မဲ့ကွက်တွေအကုန်လုံး select လိုက် right ထီအောင်ဒါ right ထီအောင် select လိုက်တယ်အဲ့ပြီး enter လေးခေါက်လိုက်တယ် okay အဲ့ဆိုတော့ဒါလေးပြီးသွားပြီဆိုရင်ကျွန်တော်တို့ဆော့လဲဆိုကျွန်တော်တစ်ခုပြီးလိုက်တစ်ခုစီးဆွဲတဲ့အခုတစ်ခုပြီးလိုက်တစ်ခုမဆွဲဘဲနဲ့ဘာလို့လဲဆိုရင်အကုန်လုံးပြီးမှစီးဆွဲမယ် formula လေး3ခုလုံး select လိုက် select ပြီးတော့နဲ့ down လေးမှာဖိဆွဲမယ်ကိုလိုချင်တဲ့နေရာရအောင် select အဲကြောင့်အကောင်းဆုံးကတော့ကျွန်တော် formula တွေကိုပြီးအောင်ရေးလိုက်မှန်လားမမှန်လားတစ်ခုချင်းရေးရမယ့် formula 10ခုရှိဆိုရင်10ခုလုံးပြီးအောင်ရေးလိုက်နောက်ပြီးကြမှာ CD တစ်ပြိုင်နက်တည်းဆွဲလိုက်ဒါအကောင်းဆုံးပဲညံလဲညံနေပေါ့နော် okay အဲ့ဆိုရင်နောက်တစ်ခုကြည့်ကြအောင် exact 2 exact 2မှာဒါလေးကိုပေါင်းချင်တာ total ဆိုတော့ပေါင်းချင်တာဆိုတော့ select လေးချက်လိုက်မယ် auto sum လေးမှာတက်တက်လေးနှိပ်လိုက်ရွေးတော်တာလည်းမှန်တယ်မှန်တယ်ဆို enter လေးခေါက်လိုက်မယ်သူ့ကိုတစ်ချက်ကလေး down လေးရမှာဖိဆွဲလိုက်မယ်ကိုလိုချင်တဲ့ထီအောင်ဖိဆွဲလိုက်ဒါမှနော်ဟုတ်ပြီဆိုရင်နောက်တစ်ခုက exact 3မှာဆိုကျွန်တော် income နဲ့က expand လုပ်ချင်တာအဲ့ဆိုကျွန်တော်အပေါင်းတို့များစွာလေးပြောပြမယ်ဒါလေးကမြင်မြချင်းလေးပါမြင်မြချင်းတော့ဒီမှာရှိတယ်အပေါင်းကဒီကောင်လေးအနှုတ်ကောင်လေးဒါကအမြောက်ဒါကအစာဒါနံပါတ်ကြီးဘက်ကတောင်းတာပေါ့နော်ဒါလို့နံပါတ်ကြီးတာမရှိခဲ့ဘူးဆိုရင်ကျွန်တော်တို့အပေါင်းဒီ8နဲ့တွဲနေမှရမယ်8နဲ့မြင်မြချင်းနဲ့တွဲနေရ
မြာချင်းတော့ဒီတိုင်းပဲဘာမှနှိမ့်စမလို့ရှစ်လေးနဲ့မြာချင်းတဲ့အတွက်နဲ့အပေါင်းလေးရမယ်အနှုတ်ကတော့မလို့ဒီတိုင်းလေးပဲနှိပ်နော်ဒီကောင်လေးဒီအနှုတ်အမြောက်ကကျတော့8နဲ့နံပါတ်8နဲ့တွဲနေမယ်8ကီးနဲ့နံပါတ်8နဲ့တွဲနေရင်အမြောက်ရတယ်အစားကကျတော့ဒါကောင်လေးဒီအစားဘာမှတွဲနေစမလို့နော်အဲဆိုတော့အပေါင်း8နဲ့တွဲနေမယ်အနှုတ်အမြောက်8နဲ့တွဲနေမယ်အစားဒီတိုင်းနေမယ်နော်โอเคအဲ့ဆိုကျွန်တော် formula တွက်မယ်ဆိုရင်ဒီတိုင်းလေးပဲဒီ ready made formula တွေကိုယူသုံးမှာမဟုတ်တော့ကိုယ့်အကူဒီတိုင်းလေးပဲတွက်မှာဆိုကျွန်တော်ကမြာချင်းရင်ထွက်ရတယ်ကျွန်တော်အခုဘာလုပ်မှာဆို in can တွေက x1 နှုတ်မှာ in can ကဏ္ဍလေးတွေက x1 နှုတ်မှာအားကြောင့်တွက်မှာက profit ဆိုတော့ profit တွက်မဲ့နေရာလေးမှာ slider လေးချလိုက်အရင်ဆုံး ready made formula မဟုတ်တဲ့အရင်ဆုံးမြာချင်းလေးစထုတ်လိုက် in can ဆို in can ကဏ္ဍလေးကိုတစ်ချက်ကလစ်လိုက်တယ်နှုတ်ချင်တာဖြစ်တဲ့အနှုတ်ကဏ္ဍလေးကိုတစ်ချက်နှိပ်လိုက်တယ်နောက်ကျ x1 လေးကိုတစ်ချက်ကလစ်လိုက်တယ်ဟုတ်ပြီနော်အဲ့တော့ in can တွေက x1 နှုတ်တာဖြစ်သွားတယ်အနားလေးခေါ်လိုက်မယ်ပြီးတော့ဆို c ဆွဲလိုက်မယ်သူ့ကိုတစ်ချက်ကလေးဒေါင်လေးရမှာဖိဆွဲညာဘက်ထိအောင်ဖိဆွဲလိုက် okay ဒါဆိုရင် profit တွေထွက်လာOkay example 4ဒီကကျွန်တော်က gross pay လို့ကျွန်တော် hour နဲ့ rate နဲ့မြောက်ပြီးတော့မှာ hour နဲ့ rate နဲ့မြောက်အဲဆို gross pay ကွက်လေးမှာတစ်ချက်ကလေးဒီတိုင်းလေးပဲမြောက်ချင်တာဖြစ်တဲ့အတွက်မြာချင်းရင်ထိုးလိုက် hour ဆို hour ကဏ္ဍလေးကိုတစ်ချက်ကလေးလိုက်မယ်မြောက်ချင်တာတော့အမြကလန်နော် star လေးကိုယူလိုက်မယ်အဲဆို rate ကိုယူလိုက်မယ်အနာခလိုက်မယ် c ဆိုကျွန်တော်တို့တစ်ချက်ကလေး down လေးရမှာဖိဆွဲလိုက်မယ်အောက်တရားဒါဆိုရင် gross pay ရလာ net pay လို့ကျွန်တော် bonus နဲ့ gross pay နဲ့ပေါင်းမှာအဲဆို slider လေးချမြာချင်းထုတ်လိုက်မယ် gross pay ကိုတစ်ချက်ကလေးအပေါင်းဆိုအပေါင်းလေးကိုတစ်ချက်လိုက်မယ် bonus ဆိုကဏ္ဍလေးကိုတစ်ချက်ကလေးလိုက်မယ်အနားလေးခေါ်လိုက်မယ်ဆက် auto send နဲ့ပေါင်းလို့လည်းမရဘူးလားရပါတယ် auto send နဲ့ပေါင်းလည်းရတယ် auto send လေးကိုနှိပ်ပေါင်းမဲ့ကိုလေးနှုတ်ဘက်ကို select ဒီဖြစ်အတူတူပဲเนาะနှစ်ခုလေးရှိရမလို့ကျွန်တော်မြာချင်းထုတ်ပြီးတော့ပေါင်းလိုက်တာ okay တောင်းလေးရဖိပြီးတော့ c လေးဆွဲလိုက်ရမယ်เนาะ okay အဲဆိုရင်ဒါကကျွန်တော်တို့ဘာလို့ဆိုရင် basic formula လေးသုံးတာပါအခုကျွန်တော်သုံးလိုက်တာအကုန်လုံးဒီ mouse နဲ့သုံးသွားတာkeyboard ကိုမသုံးသွားပါเนาะ keyboard ကလည်းမှအကုန်လုံးဒီညွှန်းတာမရှိဘူးပေါ့တော့ကျွန်တော် exam မှာကောင်းကောင်းမြန်မြန်ဆန်ဆန်သုံးတတ်ချင်တယ်ဆိုရင်ကျွန်တော် keyboard ကိုကျွမ်းကျင်ရင်သုံးတတ်မှာရမယ်အဲ့တော့နောက် lesson လေးမှာကျွန်တော် keyboard နဲ့ပိုင်ပိုင်နိုင်နိုင်သုံးတာလေးကိုကျွန်တော်ရှင်းပြသွားပါမယ်ကျေးဇူးတင်ပါတယ်